လသမဂ္ဂအခြေရေးအရာရှိတုံးနဲ့မြောက်ကိုရီးယားဒုတိယနိုင်ငံခြားရေးဝန်ကြီးတို့ဒီဇင်ဘာလ6ရက်နေ့ကပျုံယမ်းမြို့မှာတွေ့ဆုံခဲ့တယ်လို့သိရပါဗျ။ကုလသမဂ္ဂနိုင်ငံရေးဆိုင်ရာအကြီးအကဲဖြစ်တဲ့ Jeffrey Feynman ဟာမြောက်ကိုရီးယားနိုင်ငံရဲ့နျူကလ িয়ার စီမံကိန်းနဲ့ပတ်သက်ပြီးဖြစ်ပေါ်နေတဲ့တင်းမာမှုတွေရောကြစေဖို့ရည်ရွယ်ချက်နဲ့ပျုံယမ်းကို၄ရက်ကြာအလည်ပတ်ရောက်ရှိနေရဖြစ်ပါဗျ။မြောက်ကိုရီးယားအရာရှိတွေဟာပြည်ပကယာရူကြီးပုဂ္ဂိုလ်တွေနဲ့ဆွေးနွေးခဲ့တဲ့အကြောင်းအရာတွေကိုမီဒီယာကိုထုတ်ပြောလို့သိမရှိတဲ့အတွက်လက်ရှိမှာမစ္စတာဖဲန်မန်နဲ့မြောက်ကိုရီးယားဒုတိယနိုင်ငံခြားရေးဝန်ကြီးဖတ်ညွန်းကူတို့ဘာတွေဆွေးနွေးခဲ့တယ်ဆိုတာကိုသေချာမသိရသေးဘူးလို့သိရပါဗျ။အမေရိကန်နိုင်ငံခြားရေးဌာနအရာရှိဟောင်းတဦးလည်းဖြစ်တဲ့ Jeffrey Feynman ဟာမြောက်ကိုရီးယားကိုဒီဇင်ဘာလ9ရက်နေ့ကရောက်ရှိလာခဲ့တာဖြစ်ပြီးကုလသမဂ္ဂပြောခွင့်ရပုဂ္ဂိုလ် Stephen Dujarric ကတော့ Mr. Feynman ရဲ့ခီးစဉ်အတွင်းမြောက်ကိုရီးယားအရာရှိတွေနဲ့အပြန်အလှန်ဆွေးနွေးမှုတွေလုပ်ဆောင်သွားဖို့ရှိရလို့ဆိုပါတယ်။ Feynman ဟာ2010ခုနှစ်နောက်ပိုင်းကုလသမဂ္ဂအကြီးအကဲအရာရှိအနေနဲ့ပျုံယမ်းကိုပထမဆုံးရောက်လာတဲ့ပုဂ္ဂိုလ်ဖြစ်ပြီးသူဟာနိုင်ငံခြားရေးဝန်ကြီးရီယွန်ဟိုအပြင်ပျုံယမ်းအခြေဆိုင်ကုလသမဂ္ဂအမှုထမ်းတွေနဲ့လည်းတွေ့ဆုံသွားမယ်လို့သိရပါဗျ။မစ္စတာဖဲန်မန်ဟာအမေရိကန်နိုင်ငံကိုစားပြုမဟုတ်ပေမဲ့လည်းသူ့လိုတန်တမန်တွေရဲ့အလဲပတ်သွားရောက်မှုဟာမြောက်ကိုရီးယားနဲ့အမေရိကန်နိုင်ငံတို့အကြားကြီးထွားနေတဲ့တင်းမာမှုတွေကိုပြည့်ရော့စေနိုင်တဲ့ဆိုတဲ့ညွှန်လင်းချက်တွေမြင့်တက်နေလို့သိရပါဗျ။မြောက်ကိုရီးယားမှာကုလသမဂ္ဂအေဂျင်စီ6ခုမှာအမှုထမ်းအရေအတွက်ခန့်မှန်းခြေ50ခန့်ရှိရလို့သိရပါဗျ။